แท้ยောက်ตัวตะเน็ดลောက်ป่ะตะเน็ดลောက်ဆိုတော့ตลอดเลยอเสร็จเป็ดตัวได้ตุ้ยจုံเนี่ยก็อายายยากไปแล้วหลูฤเจ้าก็อายายตีลาไปป่ะเนาะตัวเนี้ยเนี่ยไม่ตู่ได้อย่าริโอผันดีจินน่ะป่ะเนาะจังเราตัวเนี้ยเนี่ยไม่ตู่ได้อย่าริโอผันดีจินเนี่ยลุงเหงเลยဖြစ်တယ်ဒီแม้ส่วนน่ะตลอดเลยโปรจ่ายเลยเปล่าเลยล่ะโหไอ้โหลป่ะเนาะโหพินนี่ว่าย้ายได้แค่นี้ป่ะเลยเราก็တော့ไม่อยากยิ้วตัวอ้าม้องนี่ย้ายย้ายได้อดีกอนุปัญญาตะคู่โหจี้ย่าดาอศีปี่ตัวผู้ปี่เปลี่ยนผู้เว้หลูดางารู้ว่าเกษาไม่ရှိอูสะตองมีนซ่องล้วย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 ล้วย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 สะตองมีนซ่องล้วยว่าวะเนาะปฐมอคักเคยอ่ะเราจะดีแท้ยောက်ตัวเลยวะเนาะแท้ยောက်ว่าเลยสอโหแท้ยောက်ตัวตะเน็ดหลอกป่ะตะเน็ดหลอกสอตลอดเลยอเสร็จเป็ดตัวเลยอเสร็จเป็ดตัวสออคุเชิงอ่ะนี่เปลี่ยนซะไปแล้วมาดีอนุญาตใบนี่รอป่ะเนาะจองซีวายใบนี่รอเปลี่ยนรันเลยป่ะหอบတွေ့ကြုံနေရတော့အများကြီးရခဲ့ပါရောလူတွေကြောင့်အများကြီးတိလာရောเนาะဟိုဒါကျွန်တော်တို့ဘဝရဲ့တက်ကြွကြီးလို့ပြောလို့ရတယ်ဘဝတက်ကြွကြီးပြီးွားတာဆိုလူတွေကြောင့်အများကြီးနားလည်လာရဲ့အာနာတင်းတဲ့ဟာအာမနာတင်းတဲ့ဟာပြောတင်တာမပြောတင်တာဒါအများကြီးပဲပေါ့အဲ့ဒါတော့ကျွန်တော်တို့အမြတ်ဆုံးပါပဲနောက်နောက်ရတာမျိုးတော့မရှိပါဘူးကျွန်တော်ပြန်လုံးမယ်ဆိုလို့ရှိရင်တော့ဟိုကျွန်တော်ကအရင်အောင်မြင်ပြီးတော့အရင်ဟော့ဖြစ်တဲ့လူတွေမဟုတ်ဘူးပေါ့เนาะအခုမှကျွန်တော်တို့အစပြိုးတယ်အဲကိုကကိုကိုပြီးတော့တက်လာရတဲ့လူတွေဆိုတော့ဟိုတိရဲ့လူနည်းစုလေးကတော့ပြန်ပြီးတော့ဝမ်းသာနေမယ်လို့ကျွန်တော်ထင်ပါတယ်ဟုတ်အဓိကတော့အာအာတော့ကျွန်တော်ကအမြဲတမ်းရှိရအနုပညာနဲ့ပတ်သက်ငယ်လေးရကျွန်တော်အနုပညာဝါနာပါခဲ့တာဆိုအနုပညာနဲ့ပတ်သက်ရင်တော့အမြဲတမ်းအားရှိရအားမရောက်ပါဘူးပြီးတော့ဟိုစီးပွားရေးကလည်းအဲကျွန်တော်ကဘယ်လိုပြောမလဲအနုပညာလှုပ်ရှင်လို့ဗျာပွင့်လို့မျိုးစီးပွားရေးလှုပ်တာစီးပွားရေးလှုပ်ရှင်လို့အနုပညာလှုပ်တာမဟုတ်ဘူးကျွန်တော်ကတော့အတက်နိုင်ဆုံးအရှင်းတွေကိုပြန်ပြီးတော့ဖန်တီးသွားမယ်ဟိုကိုကိုကိုလည်းအမြဲတမ်းအားပေးရပါတော့ငါစိတ်တကြလို့မဖြစ်ဘူးငါပြန်လုံးမှရမယ်အထဲရောက်တာတကယ်တော့ပဲဟိုအထဲမှာရှိနေတဲ့အချိန်ဆိုလည်းမနဲ့မိုးလင်းလာတဲ့အချိန်ညီးနေပြီအဲ့လိုမျိုးပဲကိုကိုစိတ်ဟိုအတက်နိုင်ဆုံးဒီတရှင်းနဲ့ပဲဟိုအရာအားလုံးကိုဖြည့်သိမ့်ခဲ့ရတာပေါ့နော်စိတ်ညစ်စရာတွေရောပျော်စရာတွေရောဆိုတော့ဒီတရှင်းတွေကိုကျွန်တော်ကသဘောကျတယ်အဲကျွန်တော်တို့ကဟိုလူငယ်ပေါ့နော်အဓိကတော့လူငယ်လေးဖြစ်တယ်ဟိုသူများလည်းမတူတဲ့အရာတွေကိုဖန်တီးကျင်တာပေါ့နော်ကျွန်တော်တို့ကသူများလည်းမတူတဲ့အရာတွေကိုဖန်တီးကျင်တယ်လူငယ်လေးဖြစ်တယ်ပြီးတော့ကျွန်တော်တို့ဟို rapper ဆိုဟိုတခြားနိုင်ငံသားပေါ့နော် music video ကြည့်တယ်အဲ့လို music video တွေကအတိုင်းအတက်နိုင်ဆုံးပေါ့နော်အနည်းဆက်ဆုံးဘယ်လိုဖန်တီးရင်ကောင်းမလဲသူများမဖန်တီးတဲ့အရာကိုဖန်တီးမယ်ဆိုပြီးတော့မှဟိုစိတ်ကူးမိတာပေါ့စိတ်ကူးမိတဲ့အချိန်မှာလည်းဟိုဘသူနဲ့ရရင်ကောင်းမလဲပေါ့နော်စဉ်းစားရဲစဉ်းစားရဲအချိန်မှာကျွန်တော် modern ယွင်းနဲ့နောက်ဆုံးမက်ဇွန်အကြောင်းတောင်ကြီးသူလည်းဖြစ်တယ်အဲကိုရီနေရပဲကုမြို့ပါပဲဆိုတော့ပြောရဆိုရတာလည်းအဆင်ပြေရဲပုံမွင့်လင်းလင်းလည်းရှိရဲဆိုတာနဲ့သူနဲ့ရွေးချယ်ပြီးတော့အဲ့လိုရိုက်ကူးမိရောတာပေါ့ဟုတ်ရှိဘူးရမရှိဘူးမက်ဇွန်ကတော်တော်လေးကိုပရိုကြရလို့ပြောလို့ရဟိုအဲ့လိုပေါ့နော်ဟိုဖင်နေပါရိုက်တဲ့ခဲနေပါဆိုကျွန်တော်ကတော့မရရေးတော့အာမောင်းလေးရတယ်အဓိကအနုပညာတစ်ခုဟိုကြည်ရတာအဆင်ပြေသွားဖို့ပြပြင်ဖို့ပဲလို့တာငါတို့ကကိစ္စမရှိဘူးရိုက်ဟိုဘာလို့ဆိုရိုက်ကူးကြီးလုံးနေတဲ့အချိန်မှာလည်းမီးထိုးတဲ့သူမှန်ထိုးရဲဆိုအများကြီးပေါ့နော်အဲ့လိုမျိုးဟိုအများကြီးတင်းတစ်ခုလုံးရှိနေရဆိုဗာစိတ်မှလည်းမဖြစ်တဲ့အပြင်သူတို့ကဒီပရိုကြတယ်လို့ပြောလို့ရရပေါ့နော်ဒီကိုဖန်တီးတဲ့အရာတစ်ခုပြပြပြင်းပြင်းနဲ့အဆင်ပြေဖို့ပဲအရေးကြီးတာပေါ့ဟုတ်အဲအဲ့တော့သူကတော့တော်တော်လေးကိုအဆင်ပြေတယ်လို့ပြောလို့ရတယ်ဗျဟုတ်အဲအများကြီးသိသွားတာပေါ့ဟိုကျွန်တော်အထက်ကနေပြန်ထွက်လာတဲ့အချိန်မှာအကိုမခေါ်နိုင်မပြောနိုင်ဖြစ်သွားတဲ့လူတွေလည်းရှိရဲအဲပြီးတော့ဘယ်လိုပြောမလဲဘေးကအစ်စ်ဘေးကအတုပေါ့နော်ကိုတကယ်ဒုက္ခရောက်နေတဲ့အချိန်မှာဘသူတွေကိုနားကိုလာပြီးတော့အဲမေးတယ်မြန်းတယ်ဟိုပေါ့နော်ဘယ်လိုပြောမလဲလူမှုရေးရလာတဲ့သူတွေရှိတယ်လို့တကယ်ကိုစိတ်ရင်းနဲ့အာဟိုမရမကလိုက်စူးစမ်းပေးတယ်ဟိုလိုက်ပြီးတော့လုံပန်းပေးတယ်ပေါ့နော်အဲ့လိုလူတွေလည်းဟိုကျွန်တော်တွေ့ရတယ်ပေါ့တွေ့ရတယ်ဆိုတော့ကျွန်တော်တို့တာမန်ပဲဟိုတမကန်ရန်ရာပဲပေါင်းတဲ့လူတွေကတကယ်လိုက်လုပေးပြီးတော့တကယ်အတွင်းကြကြပေါင်းတဲ့သူတွေကမကောင်းတက်လို့ဟိုလာပြီးသတင်းမေးွားတာလောက်ပဲဟိုကြုံရတယ်ပေါ့နော်အဲ့တော့ဘေလူကအစ်စ်မန်ဘီလူကအတူအောင်ဆိုတော့ကျွန်တော်အထဲရောက်တော့မှကောင်းကောင်းကြီးသိသွားတာပေါ့ဟုတ်ခုနှစ်တန်းချက်တန်းចောင်းသားဘွားတွေကငါဘာဖြစ်ရှင်တာလဲငါဘာလှုပ်ရှင်တာလဲလို့အမြဲတမ်းဟိုကိုကိုကျွန်တော်အကျင့်တစ်ခုရှိရပေါ့နော်သုံးသလေးရှိရအဲအဲ့တော့အမြဲတမ်းစဉ်းစားရပေါ့ငါပကြီးဆွဲမှလားငါသင်းဆူမှလားအဲငါဘာဖြစ်ရှင်တာလဲငါဘာလှုပ်မှလဲငါတင်မောသားလှုပ်မှအဲ့လိုပေါ့အမျိုးမျိုးစဉ်းစားရတဲ့အထဲမှာဟိုတကယ်တမ်းဝါသနာပေါ့နော်ဗီဇပေါ့နော်ပြောရမယ်ဆိုပိုးပေါ့အဲ့ဒါချက်တန်းနှစ်လောက်မှပိုတိလာသင်းနေစူခြင်းလာတယ်ဟိုတခြင်းတွေစူရတာကိုပို့ပြီးပျော်လာတယ်တခြင်းတွေစူနေရင်ပျော်တယ်ဗျအဲ့တော့ဒီအောင်ငါဝန္ဒနာပါတာဒါပါလားဆိုပြီးတော့ကိုကိုဆုံးမြတ်ချက်ချတယ်ကောက်ချက်ချပြီးတော့မှဝန္ဒနာပါတဲ့နောက်ကိုဒီဇိုင်းမမတ်ဘလောက်ခက်ခဲရှိရှိခိုက်ဖြစ်တာပါဟုတ်ခက်ခဲတွေကတော့အများကြီးရှိရပါဘောနော်ဒါကတော့လူငယ်တိုင်းသိရတကယ်ဟိုဟိုအနုပညာလုပ်နေတဲ့လူတိုင်းလည်းသိကြရပါဘောနော်ခက်ခဲကတော့အများကြီးရှိရဟိုအထဲမှာမှဟိုအမှတ်ရဆုံးဆိုလို့ရှိရင်တော့ဟိုကျွန်တော်တို့ကအခုမှတခြင်းတွေစလောက်တာဘောနော်တခြင်းတွေ၄၅၆ဖို့ထွက်ပြီးတဲ့အချိန်မှာတခြင်းစူရမယ်ဆိုပြီးလာပြောတာအမှတ်ရဆုံးပေါ့ကျန်ရှင်းစုရမယ်ဆိုပြီးတော့လာပြောတော့ကျွန်တော်ဝမ်းတာဝါတယ်စုမယ်ဆိုပြီးတော့
အဲအရောကအနုပညာရေးပါညာဆိုလည်းခေါင်းထဲမရှိဘူးစိတ်လဲဝင်စားဘူးเนาะချင်းချင်းစူရမယ်ပျော်ပြီးပွဲစူရမယ်ဆိုစိတ်ထဲမှာထင်လိုက်တာဟာပွဲအကြီးပေါ့เนาะဟိုစူရမယ်ပေါ့အဲ့လိုမျိုးထင်လိုက်တာတကယ်တမ်းကျတော့မဟုတ်ရွာပွဲလေးပေါ့เนาะကျော်တော့မှပဲလမ်းဘေးလေးမှာပဲအဲ့လိုစတိတ်စင်လေးတည်တည်လေးထိုးပြီးတကြံကြီးပေါ့နော်စတိတ်စင်လေးတည်တည်လေးထိုးပြီးလူအောက်က၁၀ယောက်လောက်ကိုပဲဟိုဖြောပြရတာပေါ့နော်အဲ့ဒါတော့ဘဝရဲ့ဟိုအမှတ်ရဆုံးပေါ့ဒါပေမဲ့လည်းဟိုကောင်းကောင်းမွန်မွန်နဲ့ဖြောပြခဲ့ပြီးဘဝမှာအပျော်ဆုံးအချိန်တွေလည်းဖြစ်ခဲ့တယ်ပေါ့ဟိုဘယ်လိုခံယူတာမျိုးရှိလဲဆိုတော့ဟိုအရင်ချစ်တယ်ပြောကျွန်တော်တို့ကမျက်နှိုးတယ်တန်မှုထားတယ်ဒီဥစ္စာကြီးဖန်တီးလိုက်လို့ရှိရင်ကျွန်တော်တို့စိတ်ထဲမှာရှိရဲပေါ့နော်ကျင်တဲ့တာတွေမကျင်တဲ့တာတွေကိုထုတ်ပြလို့ရတယ်အဲပြီးလို့ရှိရင်တခြင်းနားထောင်ရတဲ့အချိန်တွေမှာဖန်တီးရတဲ့အချိန်တွေမှာဆိုလို့ရှိရင်လည်း relax ဖြစ်တယ်ပြောကျွန်တော်တို့အရင်ကိုကောင်းမွန်တဲ့အနှစ်သာရတစ်ခုလို့ခံစားမိရဲ့ဟုတ်တယ်ပြောတခြင်းတော်တော်များများကျွန်တော်ကိုယ်တိုင်ရေးတယ်ကိုယ်တိုင်ဆိုတယ်ပေါ့ဟုတ်တယ်ဗျာဘာလို့တောင်ကြီးမှာကြတော့လေဟိုဘယ်လိုပြောမလဲဟိုဒီ hip hop နဲ့ပတ်သက်တဲ့ကာချာတွေတိတ်မရှိဘူးဗျာ hip hop နဲ့ပတ်သက်တဲ့ကာချာတွေမရှိဘူးဒီ hip hop နဲ့ပတ်သက်တဲ့ movement တွေပေါ့နော်တိတ်မရှိဘူးအဲ့တော့ကျွန်တော်တို့အတွက်ခက်ခဲတယ်ပေါ့ freestyle ပွဲဆိုတာမရှိဘူးအဲ့လိုပေါ့နော်ဟိုကာချာဆိုတော့အကုန်ပါသွားပြီအားလုံးဘာမှမရှိတာဖြစ်တဲ့အတွက်ကျွန်တော်တို့မှတယောက်တည်းပဲစ조사ရုံးခံရတယ်ပေါ့နော်ဟိုဒီမှာရန်ကုန်မှာဆိုလို့ရှိရင်ပွဲလေးတွေရှိရဲသွားပြိုင်လို့ရတယ်အဲတကယ်ဟိုကျွန်တော်ရဲ့ senior တွေလည်းဒီမှာနေကြတာဆိုကိုလိုရာလေးရှင်သွားမေးလို့ရနီးနီးနန်းနားပေါ့ရအခုကကြတော့အဲမျိုးတွေကရှားနေတော့ကျွန်တော်တို့မှအဲ့အပိုင်းကတော့တော်တော်ခက်ခဲတယ်လို့ပြောလို့ရတယ်။ဟိုမျိုးရိုးကရှိလားဆိုတော့ရှိတယ်ပဲပြောရမှာပေါ့နော်။ကျွန်တော်ဖေဖေကကြတော့အရင်တော့ကဒီ TY မှာသူကလီးဒီဘေ့ကြီးလို့ဂီတာပေါ့နော်ဂီတာတီးတာပေါ့ဟုတ်အဲ့လိုမျိုးဆိုတော့လေအဲဖေဖေသူအပြည့်ဝပါတယ်လို့ပြောလို့ရတယ်ဟုတ်ဟုတ်အဲ့လိုမျိုးတော့မရှိခဲ့ဘူးပေါ့နော်ဒါပေမဲ့လည်းဟိုစတူဒီယိုကဂျင်းထဲတာတို့အဲ့လိုပေါ့နော်တီးလုံးသမားကဂျင်းထဲတာတို့အဲ့လိုမျိုးကြီးတော့ဟိုကြုံခဲ့ရဘူးတယ်ပေါ့ဟိုဒေါင်းလုဒ်ဗီဒီယိုတီးရတာပါဆိုပြီးရောင်းသွားတာတို့အဲ့လိုမျိုးတော့ကြုံဘူးတယ်ဗျာဟုတ်စိတ်ကုန်သွားတဲ့အပိုင်းတွေတော့တခါလေလူဆိုတော့လည်းပေါ့နော်စိတ်တက်ကြတဲ့အပိုင်းတွေရှိရယ်ပေါ့အဲဘာဘေးရာတွေကအဓိကစိတ်တက်ကြစီခဲ့ရလဲဆိုတော့ကျွန်တော်တို့အရင်ကဟိုလူငယ်ဘဝမှာပေါ့နော်ကျောင်းသားဘဝမှာစင်းနေလို့တယ် music video ရိုက်တယ်အဲအဲ့လိုမျိုးဆိုလို့ရှိရင်ကျောင်းမှာတွားဖို့လာဖို့ကားတွေဘာတွေကမရှိဘူးကျောင်းသားဆိုတော့လူငယ်ဆိုတော့အဲ့လိုမရှိလို့ရှိရင်ကျွန်တော်ဥလေးရေနားကနေတော့မျက်နှာငယ်ခံပြီးတောင်းရတယ်အဲ့လိုပေါ့အဲတောင်းငှားရတယ်အဲတောင်းငှားလို့ပေးလိုက်ရင်တော့မှလမ်းမှာစီပြတ်တာတို့အဲ့လိုကားပြတ်တာတို့အဲ့လိုမျိုးပေါ့နော်အခက်ခဲတွေအများကြီးပေါ့အဲရိုက်ကူးလေးလှုပ်တော့မယ်ဆိုမိုးရွာတာတို့အဲ့လိုမျိုးပေါ့အဓိကဒီ music video တပုတ်တာဖန်တီးလိုက်တယ်ပတ်စံ9000မပြည့်ဘူးပေါ့နော်အဲ့လိုမျိုးဟိုကိုတွားလာတဲ့နေရာမှာမင်းသမီးပေါ့နော်ကိုခေါ်လိုက်တဲ့အမမော်ဒန်အမတွေကိုပဲအဓိကဦးစားပေးကြွေးတယ်ကျွန်တော်တို့မှမစားဘူးပေါ့နော်မစားဘဲနဲ့ဟာရတယ်အဆင်ပြေတယ်ကျွန်တော်စားလာပြီဆိုလိန်ပြီးတော့ဟိုရိုက်ခဲရတာကြီးလည်းရှိရယ်ပေါ့အဓိကတော့အဲ့ဒါတွေကိုတော့ဟိုတစ်ခါလေကြတော့စိတ်တက်ကြမိတယ်ပေါ့နော်ဒါပေမဲ့လည်းဩဒါစိတ်တက်ကြလို့မဖြစ်ဘူးဒါအစားပဲရှိသေးတယ်ဒါကငါတို့တော့အားတွေဖြစ်လာနိုင်ရယ်ဆိုပြီးကိုပြန်အတင်းမိရှိစရတာပေါ့ဟိုဂီတာနဲ့ပတ်သက်လို့တော့ပေါ့နော်ကျွန်တော်အခု Fact Class ဆိုတဲ့ Music Video တပုတ်ရိုက်နေရယ်ပေါ့နော်အဲအဲ့ဒါလည်းဟိုရန်ကုန်မှာပဲရိုက်ဖြစ်သွားတာပေါ့ရန်ကုန်မှာရိုက်ဖြစ်သွားတာဆိုတော့အဲ့ဒီဟာလေးကိုကျွန်တော်တင်ပေးမယ် music video တင်ပေးမယ်ပေါ့နော်လောလောဆယ်မှာတော့ပြီးလို့ရှိရင်ကျွန်တော်အဲရှိန်သိန်းနဲ့ကြော်နဲ့လှုပ်ထားတဲ့သင်းလေးကိုဒီနှစ်ထဲတော့ရအောင်ပေါ့နော် music video နဲ့ထွက်နိုင်အောင်ကျွန်တော်ကြိုးစားနေရပြန်ဟုတ်သင်းတွေကပြီးသွားပြီအဲဒါပေမဲ့ music video ရိုက်ဖို့အတွက်တော့သူမအားတာနဲ့ကျွန်တော်ရန်ကုန်မလာနိုင်တာနဲ့အဲ့လိုမျိုးလေးဖြစ်နေတာပေါ့ဟုတ်ဟုတ်ချေနဲ့ဘယ်လိုမျိုးချိတ်ဆက်မိရလဲဆိုတော့ဟုတ်ကျွန်တော်မှတ်မှတ်ရရကိုဗစ်မဖြစ်သေးဘူးပေါ့နော်ကိုဗစ်တော့မဖြစ်သေးဘူးရှေ့တစ်နှစ်ကြီးမှာကျွန်တော်တခြင်းလေးတစ်ပုတ်ရေးထားတယ်အဲ့တခြင်းလေးကအရန်ကိုကောင်းတယ်ပေါ့နော်လူငယ်ကြိုက်တယ်ကြိုက်မယ်လို့လည်းကိုကိုယုံတယ်ပေါ့နော်အဲ့လိုမျိုးဆိုတော့ဒီသင်းလေးကိုကျွန်တော်ဘယ်သူနဲ့လှုပ်ရှင်လဲလို့ကိုကိုပြန်တွေးတဲ့အချိန်မှာဟိုကျွန်တော်ရှင်နဲ့လှုပ်ရှင်တယ်သူ့အတန်လေးကိုလည်းသဘောကျတယ်သူ့ပုံစံနဲ့လည်းလိုက်တယ်သင်းကအဲ့တော့သူနဲ့လှုပ်မယ်ဆိုပြီးကျွန်တော်ဟိုကျွန်တော်တခုတော့ရှိရယ်ကိုဖြစ်ရှင်တဲ့အရာဆိုကျွန်တော်မချက်မကြောက်ဘူးဗျာကျွန်တော်တော့ပြောတယ်အဲ့လိုချက်တော့ကလည်းအဲ့လိုပဲကျွန်တော်မက်ဆန်ဂျာကနေပြီးတော့ဒီလိုလို့ရှိရယ်ဆိုကျွန်တော်တော့ပြောတယ်တော်ပြောတော့ तू ကတခြင်းနားထောင်တယ်တခြင်းနားထောင်ပြီးတော့မှဟို feedback ပြန်လာရပေါ့နော်မလုပ်ဘူးပေါ့မလုပ်တော့ဘူးပေါ့အဆင်မပြေဘူးပေါ့ तू ကအဲ့လိုပြောတဲ့အချိန်ကျွန်တော်စိတ်တကြွားဟာတွားပြီပေါ့ဟိုတခြင်းလေးကကောင်းရတဲ့အတိုင်း तू ဘာလို့မလုပ်တာလဲပေါ့အဲ့လိုကိုကိုတွေးပြီးတော့ဟိုစိတ်မကောင်းဖြစ်နေတဲ့အချိန် तू ကဖုန်းဆက်လာနောက်တာတော့တယ်တခြင်းကလုံမာတယ်ဒီလိုမျိုးအဆင်ပြေတယ်တဲ့ဟိုလုံကြမယ်ဆိုပြီးတော့အက်ကနေစလိုက်တဲ့ဟိုတခြင်းပေါ့နော်အခုဆိုရင်3-4နှစ်တောင်ရှိပြီကိုဗစ်နဲ့ဂျားရဲမှာကိစ္စအမျိုးမျိုးကြောင့်မထွက်ဖြစ်ဘူးပေါ့အခုဒီနှစ်ထဲတော့ရအောင်ထွက်ဖြစ်မယ်အဓိကတော့တခြင်းလေးကသူနဲ့လည်းလိုက်တယ်ပေါ့နော်အဲ့ဒါကြောင့်မို့လို့လုံဖြစ်သွားတာပါဟုတ်အဓိကတော့လူငယ်ချင်းမှဖြစ်ပေါ်နေတဲ့အချက်ကြောင့်ပေါ့နော်ကောင်လေးကလည်းကောင်မလေးကိုအရင်သဘောကျတယ်ကြိုက်နှစ်သက်တယ်ကောင်မလေးကလည်းကောင်လေးကိုဟိုမယုံရဲဘူးသို့ပေမဲ့ကောင်မလေးရဲ့စိတ်ထဲမှာလည်းကောင်လေးကိုရောက်နေပြီဆိုတာလေးကိုကျွန်တော်ကအဲ့လိုဖန်တီးထားတာပေါ့ဟုတ်အခုဒီနှစ်ထဲမှာထွက်မဲ့တခြင်းတွေတော်တော်များများတော့
ကျွန်တော်တို့ platform တော်တော်များများမှတင်ထားရပါတော့ international streaming 30မှာလဲကျွန်တော်30လုံးမှာပါတော့30လုံးမှာကျွန်တော်တို့တင်ထားရတယ်အဲပြီးလို့ရှိရင်တခြားဟို legendary တို့အများကြီးပေါ့နော်အများကြီးပဲဟိုလက်လန်းမီတလောက် platform တွေမှာတော့ကျွန်တော်တင်သွားမှာပါဟုတ်အဓိကတော့ဘာပဲဖြစ်ဖြစ်စိတ်တက်မကြပါနဲ့ပေါ့နော်ဟိုစိတ်တက်မကြပါနဲ့ဟိုဘောင်းဆိုပြီးတော့လူတွေကိုအရင် 100% မယုံကြည်ပါနဲ့ပေါ့နော်လူတွေကဟိုဘယ်လိုပြောမလဲလူဆိုတာလူစိတ်ပဲဗျာဟိုတရိစ္ဆာန်မလုပ်တဲ့အရာတွေတောင်လူကလုံနိုင်တယ်ဟိုလူစိတ်ဖောက်တဲ့အချိန်ကြရအောင်ပေါ့နော်သူတို့အချင်းယုတ်ချင်တဲ့အချိန်ကြရအောင်တရိစ္ဆာန်မလုပ်တဲ့အရာတွေတောင်လူတွေကလုံနိုင်စွမ်းရှိရဲ့အဲ့တော့လူတွေကိုအဓိကအပြည့်ကမယုံပါနဲ့ပြီးတော့နောက်ကျောကထိုးတဲ့ဓာတ်တွေကပုံနဲ့တယ်ကျွန်တော်ဆိုရင်အဲ့ရဲ့ဓာတ်ဒဏ်ကြောင့်အဲ့လိုမျိုးပဲဖြစ်ခဲ့တာအဲ့တော့နောက်ကျောကထိုးတဲ့ဓာတ်တွေကပုံနဲ့တယ်လူတွေကိုအပြည့်ကမယုံကြည်ပါနဲ့ပေါ့နော်ဒါကတော့ကျွန်တော်ပွားရင်းနဲ့ကြုံတွေ့ခဲ့ရတာဖြစ်တဲ့အတွက်ဟိုပြောပြပေးတာပေါ့နော်ပရိသတ်ကြီးကိုအဲ့တော့ဟိုကျွန်တော်လည်းအနုပညာလို့ဒီဆက်ပြီးတော့လုပ်ပါမယ်အဲစီးပွားရေးနဲ့ပတ်သက်လို့လည်းအခုနောက်ထွက်ထားတဲ့ limited edition go ကိုကျွန်တော်အတက်နိုင်ဆုံး quality ဘိုင်းရောအဲအဆင်ပြေအောင်လို့ပေါ့နော်ကျွန်တော်တို့ဟိုပြုပြင်ပြောင်းလဲပြီးတော့မှ customer တွေလက်ထဲကိုကောင်းကောင်းမွန်မွန်နဲ့ရအောင်ကျွန်တော်ပို့ဆောင်ပေးပါမယ်ပေါ့နော်ကျေးဇူးတင်ပါတယ်